ဒီကိုပိုင်အုပ်ချုပ်ခွင့်ဆိုတဲ့ဟာတွေကြတော့ကျွန်တော်ရဲ့အတိတ်တရားအရာဆိုလို့ရှိရင်နာဂတွေကတောင်းပြီးတော့မှကိုပိုင်အုပ်ချုပ်ခွင့်ပေးတာမဟုတ်ဘူးဒီခန္တီနေမယ်နဲ့ဟိုးပလင်းနေမယ်ကိုစကိုင်းမှာပဲထဲရတာလည်းပဲနာဂတွေကသဘောမတူခဲ့ဘူးအဲ့လိုဖြစ်တယ်ဒီဟာတွေကဗမာအစိုးရတွေဒီစစ်အစိုးရတွေကနေပြီးတော့မှသူ့ဟာသူပေးခဲ့တဲ့သူ့ဟာသူလုပ်ခဲ့တဲ့ဟာတွေပဲဒီကိုပိုင်အုပ်ချုပ်ခွင့်ဆိုတာနာမည်လောက်ပဲရှိတယ်ဒီသဘောအရဆိုလို့ရှိရင်ကိုပိုင်အုပ်ချုပ်ခွင့်လည်းမရှိဘူးဒီလိုပေါ့ဒီပြည်နယ်တော်မှသူတို့မှာကိုပိုင်အုပ်ချုပ်ခွင့်မရှိဘူး2008အခြေခံဥပဒေကအားလုံးကလည်းမခံတော့ဘူးလက်မခံတော့အဲ2008အခြေခံဥပဒေအရဖြစ်ပေါ်လာတဲ့ဟာကိုတရားဝင်ဖြစ်တယ်လို့ယူဆရအောင်မလားဆိုတဲ့အချက်ပေါ်မှာမူတည်လာတာပေါ့ကျွန်တော်တို့ရဲ့အချက်ကတော့အခုနောက်မှာပြဿနာကဘယ်လိုဖြေရှင်းရမယ်ဆိုတာကတော့ကျွန်တော်တို့တိုင်းရင်းသားအားလုံးရဲ့သဘောတူညီချက်ပေါ်မှာလည်းမူတည်တယ်နောက်ပြီးတော့မှကျွန်တော်တို့နာကအမျိုးသားကောင်းဆောင်တွေဒီမေပေါ်မေအောက်ပေါ့အကုန်လုံးရဲ့ခံယူချက်ပေါ်မှာလည်းမျိုးပို့တည်တယ်ဒီအခြေအနေကဘယ်လိုပြောင်းလဲမလဲဆိုတဲ့အပေါ်မှာလည်းပဲမူတည်တယ်အဲ့ဒါကြောင့်မို့ကျွန်တော်ကတော့အခုဘယ်လိုဖြစ်ရမယ်ဆိုတာကတော့အတတ်တော့မပြောချင်ဘူးပေါ့ဗမာနိုင်ငံမှာပြဿနာကဘာကြောင့်ဖြစ်လာခဲ့တယ်လဲဆိုတဲ့ဟာကိုနားလည်ဖို့ကအရေးကြီးတယ်အဲ့တော့နားလေတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ယက်တိချက်ကျွန်တော်တို့ရဲ့လုပ်ငန်းကလည်းပဲနားလေပြီးသားဖြစ်သွားမယ်အဲ့ဒီဗမာမှာဖြစ်လာခဲ့တဲ့ပြဿနာကတော့ဟောပင်လုံစာချုပ်မှာကိုပိုင်အုပ်ချုပ်ခွင့်ပေးမယ်ဆိုတဲ့ဟာဖက်ဒရယ်မူပုံစံနဲ့တော့မယ်ဆိုတာကိုမလုပ်ခဲ့လို့ဒီဟာကိုအကောင်အထည်မဖော်ခဲ့လို့ပြဿနာဖြစ်လာတာဖြစ်တယ်ဒီဘန်လုံစာချုပ်ကရတာလူမျိုးတိုင်းကိုဒီဖက်ဒရယ်မူအရဖက်ဒရယ်စစ္စတမ်အရကိုပိုင်အုပ်ချုပ်ခွင့်တာပေးခဲ့မယ်ဆိုလို့ရှိရင်အများကြီးဒီပြဿနာဖြစ်เสียအကြောင်းမရှိဘူးလေကချင်တို့ချင်းတို့ရှမ်းတို့မှာဘာမှပြဿနာဖြစ်เสียအကြောင်းမရှိခဲ့ဘူးအဲ့လိုဖြစ်တာကိုဒါပေမဲ့အာပြည်မကလည်းပဲပြည်နယ်တွေကအကုန်လုံးအုပ်ချုပ်မယ်ဆိုတော့အဲတနိုင်ငံပုံစံနဲ့လာခဲ့တာကိုပြည်ထောင်စုမဟုတ်တော့ဘူးလေပြည်ထောင်စုဆိုတာကအရင်ကဟိုးဘူဖာခေတ်ကစားကချင်လဲဗမာဘယ်ရဲ့အုပ်ချုပ်မှမရှိခဲ့ဘူးချင်းလည်းမရှိခဲ့ဘူးရှမ်းလည်းမရှိခဲ့ဘူးသူဟာသူကိုဟာကိုအုပ်ချုပ်ပြီးတော့ပဲလာခဲ့တာကိုအဲ့တော့အင်္ဂလိပ်အစိုးရခေတ်တုန်းကလည်းပဲအင်္ဂလိပ်တွေကသူဟာသူအုပ်ချုပ်ခိုင်းခဲ့တယ်ဗမာပြည်ကဗမာလူမျိုးတွေကကချင်ပြည်မှာလာမယ်ဆိုတာတော့မှလက်မှတ်ရဖို့လိုတယ်အဲတော့က inner line permit လို့ခေါ်တာကို inner line permit မပါဘဲနဲ့ကချင်ပြည်ကိုဗမာတွေကလာလို့မရဘူးလာပြီဆိုလို့ရှိရင်ဖမ်းပြီးတော့မှပြန်ပို့အဲ့ဒါလိုလုပ်ခဲ့တာကိုအဲ့လိုဖြစ်ခဲ့တယ်ကံမကောင်းစွာနဲ့အဲ့ဒီ inner line permit က1944မှာလာမသိဘူးအဲ့ဒီဂျပန်တွေကဖျက်သိမ်းပလိုက်တယ်ဒါပဲဒါမှမဟုတ်လို့ရှိရင်တော့ inner line permit အခုနာဂလန်မှာဆိုလို့ရှိရင်တော့ inner line permit ကအခုသုံးနေတော့ပဲလေအဲ့လိုဖြစ်တယ်အဲ့တော့ဒီပြဿနာဖြစ်ခဲ့တဲ့ပုံစံကကိုပိုင်အုပ်ချုပ်ခွင့်တွေကိုဟာငါဟာကိုပိုင်အုပ်ချုပ်ခွင့်တွေမပေးခဲ့လို့ဒီတိုင်းရင်းသားတွေအောက်ဗမာတွေကတော့တိုင်းရင်းသားတွေပြောတာပေါ့တိုင်းရင်းသားတွေဗမာမဟုတ်တဲ့တိုင်းရင်းသားတွေအားလုံးကဟောငကိုကလေးကကိုဟာငါဟာလွတ်လပ်တဲ့နိုင်ငံဖြစ်ခဲ့တာကိုကချင်ဆိုလို့ရှိရင်လည်းကိုဟာငါဟာလွတ်လပ်တဲ့နိုင်ငံချင်းဆိုလို့ရှိရင်လည်းရှမ်းဆိုလို့ရှိရင်လည်းကိုစော်ဘွားနဲ့ကိုဒူဝါတွေနဲ့ကိုချစ်တင်တွေနဲ့အဲ့ဒါလိုအုပ်ချုပ်ပြီးတော့မှလာခဲ့တယ်အဲ့တော့အခုလည်းပဲသူတို့ကဒီအတိုင်းပဲကိုဟာငါဟာအုပ်ချုပ်ပြီးတော့မှနေချင်တဲ့စိတ်ဖြစ်လာတာကိုအဲ့ဒါကိုဗမာဖက်ကဗမာကောင်းဆောင်တွေကတရားကိုလည်းမခံချင်လို့ပြဿနာဖြစ်လာတာကိုအဲ့တော့ဒီဟာကိုပိုင်အုပ်ချုပ်ခွင့်မပေးချင်လို့ဖြစ်လာတာပေါ့အင်္ဂလိပ်လိုပြောမယ်ဆိုလို့ရှိရင် self determination ပေါ့အဲ့ဒါမပေးချင်လို့ဖြစ်လာတာပေါ့ အခုလည်းပဲပြဿနာဖြေရှင်းမယ်ဆိုလို့ရှိရင်တော့ self determination နဲ့ပဲ
သွားဖို့အဲ့ဒါလူတိုင်းကအဲ့ဒါကြိုက်တာပေါ့အဲ့လိုဖြစ်တယ်အဲ့တော့ကျွန်တော်တို့ရဲ့ယက်တီချက်ကလည်းပဲဟောနာဂဟာငကူကလေးကဒီလိုနေခဲ့တယ်လေအဲ့ဒီအတိုင်းပဲလုပ်ပြီးတော့မကိုဟာငါကိုလူမျိုးတူတဲ့အောင်လုပ်မယ်တဘောမှာကဒီကချင်လည်းပဲ self determination နဲ့ဟောအရင်ကတိုင်းနေလာခဲ့တယ်ဆိုလို့ရှိရင် self determination တာ1950ခုနှစ်လောက်မှရခဲ့တယ်ဆိုလို့ရှိရင်တော့ကချင်နိုင်ငံကဘယ်လောက်တူတဲ့နိုင်မလဲအများကြီးတူတဲ့ပါပဲလူတွေကလည်းဒီလောက်အသက်ဆုံးနိုင်ကြမရှိဘူးလေငွေရေးကြေးရဆုံးရှုံးခဲ့တဲ့လူမျိုးလူအရဆုံးရှုံးခဲ့တယ်အများကြီးဖြစ်ခဲ့တာပေါ့အဲ့တော့အဲ့လိုဖြစ်မဲ့ဟာကိုသူတို့ကဗမာလူမျိုးတွေကလည်းပဲဗမာကောင်းဆောင်တွေကလည်းပဲတောင်တတရားရပြီးတော့မှအရင်ကလုပ်ခဲ့တာမှားတယ်ဆိုပြီးတော့မှတောင်တတရားရပြီးတော့မှအဲတိုင်းရင်းသားတွေရဲ့အလိုဆန္ဒကိုလက်ခံပြီးလုပ်မယ်ဆိုလို့ရှိရင်တော့ပြဿနာဖြေရှင်းတော့မှာပေါ့ကျွန်တော်စဉ်းစားတာကတော့အဲ့လိုပဲ